သမရရေချင်းတတ်မှတ်ချက်ပုံမှန်50ကိုစလုံးကိုပြင်ဆင်ရေးအတွက်ရန်ကုန်တိုင်းဒေသကြီးသင်္ကန်းကျွန်းမြို့နယ်မှာဆန္ဒပြတောင်းဆိုခဲ့ပါတယ်။ဒေါ်ရမင်းဦးပြောပို့ထားပါတယ်ခင်ဗျာ။သင်္ကန်းကျွန်းမြို့နယ်၄တောင်ကလမ်းမကြီးပေါ်မှာပုံမှန်59စလုံးနဲ့ပုံမှန်59ဂါကြီးကိုစန့်ကျင်ကန့်ကွက်တဲ့အနေနဲ့ဆန္ဒပြနေကြတာဖြစ်ပါတယ်။ပုံမှန်59စလုံးလုံးရှိလုံးရှိတနပြပွဲမှာသမရရွေးချင်းတမချက်ဖြစ်တဲ့ပုံမှန်59စာလုံးနဲ့ပုံမှန်59ဗာကြီးပြင်ဆင်ရင်ဖွဲ့စည်းပုံကိုပြောင်းလဲရမှာအဓိကကြတဲ့ပုံမှန်436ကိုပြင်ဆင်ပေးဖို့အတွက်အဓိကတောင်းဆိုဆဲကြပြီးနိုင်ငံရေးတက်ကြွလှုပ်ရှားသူပေါင်း300ကျော်ပါဝင်ခဲ့ပါတယ်။နိုင်ငံတော်သမရနဲ့ဒုတိယသမရများရဲ့ရေးချင်းနဲ့ပတ်သက်ပြီး2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်59ဗာကြီးမှာနိုင်ငံတော်ရေးအရာများဖြစ်တဲ့နိုင်ငံရေးစီးပွားရေးအုပ်ချုပ်ရေးစစ်ရေးစတဲ့အမြင်တွေရှိရမယ်လို့ပြဌာန်းထားပါတယ်။ပုံမှန်59စာလုံးမှာမိမိကိုယ်တိုင်တော်၎င်းမိမိရဲ့မိဘတစ်ပါးအပါတော်၎င်းမိမိရဲ့ဇနီးသမဟုတ်ခင်မွန်းတော်၎င်းမိမိရဲ့တရားဝင်သားသမီးတူတော်၎င်းတရားဝင်သားသမီးတူရဲ့ဇနီးသမဟုတ်ခင်မွန်းတော်၎င်းနိုင်ငံသားဆိုရရဲ့ကျေးဇူးသစ္စာကိုခိုင်ဆောက်ရှောက်ယူသေးသူသမဟုတ်နိုင်ငံသားဆိုရရဲ့အလောက်ခံဖြစ်တိုင်းတစ်ပါးရဲ့နိုင်ငံသားဖြစ်သူများမဖြစ်စေရဆိုပြီးပြဌာန်းထားပါတယ်။ပဒီဝင်ခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကတိုင်းဒေသကြီးနဲ့ပြည်နယ်တွေထိသွားရောက်ပြီးဟောပြောမှုတွေပြုလုပ်ခဲ့ပါတယ်။နိုင်ငံတော်အမျိုးကြီးတွေမှလည်းပြီးခဲ့တဲ့ရက်တွင်ကပဒီဝင်ပြင်ဆင်ရေးလူမှုလှုပ်ရှားမှုဆန္ဒပြပွဲတွေစတိုက်ဆိုလို့ပြုလုပ်နေကြတာဖြစ်ပါတယ်။ကျွန်မရှင်းလင်းပါရှင်း။ဘာသာကိုစားလို့လုံးရှိလုံးရှိ